တီရူးများနဲ့သက်ဆိုင်သောမြန်မာတခြင်းများမင်းတို့ပုံချောင်းကနကားလိုပါပဲမတို့အိမ်တော်ကြီးစီးရင်လည်းမင်းပပားနဲ့မမားကိုပါထဲအဲ့လိုပြောတော့ကျွန်တော်ချစ်သူကကိုချီဖတ်တို့တအားပို့တာတဲ့ဟုတ်တယ်ကျွန်တော်ကအသားညိုပါတယ်လိုချင်တာခမားကိုပါပဲ